မြန်မာတရုတ်နယ်စပ်ရှိလွယ်ကျန်းလာရင်းနယ်စပ်ဂိတ်ပိတ်ထားတဲ့အတွက်တရုတ်နိုင်ငံဘက်မှ9လကြာပိတ်မိနေတဲ့ဂါစီ400ကျော်ကိုဇန်နဝါရီ25ရက်နေ့မှစတင်ကမြန်မာနိုင်ငံအတွင်းသယ်ယူခွင့်ပြုခဲ့ကြောင်းသိရပါတယ်။နယ်စပ်ဂိတ်ပိတ်ခဲ့လို့ဇူလိုင်6ရက်နေ့မှစတင်က9လနေပါကြာပိတ်မိနေတဲ့ဂါစီ400ကျော်ကိုဇန်နဝါရီ25ရက်နေ့မှစ၍စတင်ကသယ်ယူခွင့်ပြုခဲ့တာလည်းဖြစ်ပါတယ်။ဇန်နဝါရီ25ရက်နေ့ယနေ့ပိုင်းအထိအစည်းအဝေး73ဆီကိုမြန်မာနိုင်ငံအတွင်းသို့သယ်ယူနိုင်ခဲ့ပြီးအဝင်အထွက်စီစစ်ခြင်းအတည်ပြုခြင်းလမ်းကြောင်းတစ်ခုလုံးနဲ့အဆင့်၃ဆင့်ဖြတ်ကျော်ရခြင်းကြောင့်အချိန်ကျန်ကြာရခြင်းဖြစ်ကြောင်းကားပိုင်ရှင်တဦးကဆိုပါတယ်။ကားပိုင်ရှင်တဦးကတရုတ်နိုင်ငံတဲကိုတော့လုံးဝလူဝင်လို့မရသေးဘူး။သူတို့ဘက်ကကုမ္ပဏီတွေကတာဝန်ယူပြီးပို့ပေးတာနယ်စပ်ဂိတ်ကိုတဦးမောင်းနေ။နယ်စပ်ကိုကျော်ပြီးတဦးမောင်းနေမြန်မာဘက်ရောက်မှကျွန်တော်တို့ကားဆရာတွေကကားကြီးကွင်းမှာသွားယူရတာ။ကားတွေရဲ့အစီးရေ80ရာခိုင်နှုန်းကအကောင်းရှိတယ်။ကျွန်တော်ကတော့အခြားကားနဲ့ဆွဲပေးမယ်လို့သိရတယ်။ကျွန်တော်တို့ကားပိုင်ရှင်တွေကတော့ဝမ်းအယံတာတာပေါ့ဗျာ။နေစမ်းမမလုံးနိုင်ရင်လေတခြားမြန်မာနိုင်ငံအတွင်ကြိုက်တဲ့နေရာသွားလို့ရတာကိုတချို့ကားပိုင်ရှင်တွေကတော့အရင်နှီးတွေများတော့ထိခိုက်သွားတဲ့လူတွေလည်းရှိတာပေါ့ဟုပြောကြခဲ့ပါတယ်။ကချင်ပြည်နယ်တွင် COVID-19 ကူးစက်မှုမြင့်မားလာမှုကြောင့်လွန်ခဲ့တဲ့ဇူလိုင်လ17ရက်တွင်ပိတ်ထားခဲ့တဲ့ကချင်ပြည်နယ်နှင့်တရုတ်နိုင်ငံနယ်စပ်ဂိတ်များပြန်လည်ဖွင့်လှစ်နိုင်ရန်စက်တင်ဘာလ3ပိုင်းမှစတင်ကနှစ်ဖက်အစိုးရနှင့်ကုန်သည်များကကျော်ပန်းလာခဲ့တာဖြစ်ပါတယ်။လွယ်ကျန်နယ်စပ်ဂိတ်မှာဗမာမျိုးမ56မိုင်4ဖောင်လောက်အကွာရင်းရှိပြီးတရုတ်ပြည်သူသမ္မတနိုင်ငံလုံချွန်ခရိုင်တံဖုံမြို့နယ်လိုင်းရင်ကျင်းရွာနှင့်ထိစပ်နေတဲ့နယ်စပ်ကုန်သည်စကန်တစ်ခုဖြစ်ပါတယ်။တရုတ်နိုင်ငံနှင့်ကချင်ပြည်နယ်တို့တွင်တရုတ်ဝင်အဓိကဆက်သွယ်ရေးဝင်ပေါက်မှကမ်ပိုင်တီဝင်ပေါက်နှင့်ရွေကျယ်ဝင်ပေါက်ပန်ဝါဝင်ပေါက်တို့ကိုအဓိကအသုံးပြုနေပါတယ်။ထို့အပြင်လိုင်းဆောင်မန်ဝိုင်းကျင်းဝင်ပေါက်များကိုလည်းအသုံးပြုနေကြပါတယ်။